အားလုံးမင်္ဂလာပါ Universe Engineer မှာကျေးဇူးလိုက်ပါတယ်။ဒီနေ့ဗီဒီယိုတော့ကျွန်တော် AutoCAD မှာခေါင်းမိုးဆွဲဝင်ဆွဲနည်းလေးကိုရှင်းပြပြချင်ပါတယ်။ဒီကတော့ကျွန်တော်တို့ Rule ကို Rule Plan အနေနဲ့တစ်ချက်လုံးဆွဲမယ်။ Plan တစ်ခုအနေနဲ့ပေါ့နော်။ Rule Plan ဘယ်လိုဆွဲမလဲ။ပြီးတဲ့အခါမှာကျွန်တော်တို့ Elevation အနေနဲ့ကျွန်တော် Rule ကိုဘယ်လိုဆက်ဆွဲမလဲဆိုတာကိုကျွန်တော်သင်ကြားပြပါမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့စားရကြအောင်။โอเคအဲ့တော့အရင်ဆုံးကျွန်တော်တို့မဆွဲခင်မှာဒီမှာ ground floor plan ဆိုတာ plan လေးတစ်ခုရှိတယ်ဒီ plan လေးကိုကျွန်တော် copy ကူးပေးပါဒီဘက်ကို copy ကူးမယ်ဆိုရင် CEO ဆိုပြီး CEO ပါကျွန်တော်တစ်ချက်ဒီမှာ copy ကူးလိုက်မယ်ပြီးရင်ကျွန်တော်ပြောလို့မယ်ဆိုတော့ဒါကတော့ wall ပေါ့နော် wall ရဲ့ two ခေါင်းမိုးကအဲ့တော့ပုံမှန်အပြင်ကိုယ့်ရဲ့ဒီခေါင်းမိုးရဲ့အပြင်เนาะဒီအမိုးဆုံးထွက်တဲ့ဟာကကျွန်တော် if ကိုယ့်ခြံစည်းရိုးမှာမူတည်ရခြံစည်းရိုးကဘေးမှာပြေဘယ်လောက်ကျန်လဲတပေကျန်တာလားတပေဝဲကျန်တာလားစတဲ့ပြေဒီဘေဝဲကျန်တဲ့သူတော့ကျွန်တော်ဒီဘေဝဲပြရလိမ့်မယ်เนาะဘာလို့ဟိုကြော်ပြီးတော့ပြလိုက်ရင်သူများကိုချန်စီကိုကြော်ပြီးတော့သူများအေရီယာတွေကိုရေးကြမှာဖြစ်တဲ့အတွက်เนาะအဲ့ဒါကြောင့်ကျွန်တော်တို့ကဒါအခုကျွန်တော်ကတင်တဲ့ခါကျတော့ကျွန်တော်နှစ်ဘေဝဲပြမယ်ပေါ့เนาะနှစ်ဘေဝဲပြမယ်ဆိုတော့က offset ON R ဆိုပြီးတော့ကျွန်တော်ဒီမှာနှစ်ဘေဝဲဒီကောင်ကိုပြလိုက်မယ်ဒါမိုးဆုံးပဲဒါဟုတ်ပါလားเนาะတကယ်လို့အခုမှဒီဘေတည်းရှိနော်ဒီဘေတည်းပြပေါ့အဲ့ဒါကကိုကကိုရဲ့ကိုဆွဲမဲ့အိမ်ရဲ့ plot ရဲ့ site နဲ့ပဲဆိုင်သွားပြီเนาะโอเคအဲ့တော့ဒါလေးရတယ်ဒါလေးရလိုက်ပြီးတော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ root ဆွဲတော့မယ် root ဆွဲမယ်ဆိုတော့ကျွန်တော်တို့ဒီအောက်က wall line ကိုကျွန်တော်ဖြတ်လိုက်တော့မယ်เนาะ select မှာပြီးတော့ဖြတ်လိုက်တာပြီးကျွန်တော်ဒီမှာ layer အစ်ခေါ်ထားတာကြည့်ကြည့်ပါကျွန်တော်မှာရှိရဲ root ဆွဲ layer เนาะ a root ဆိုတာရှိရဲ a root ကိုတစ်ချက်ယူလိုက်မယ်ယူပြီးသွားခဲ့ရင်ကျွန်တော်ကခေါင်းမိုးဆွဲမယ်ဆိုရင်အများကြီးတတိတာပါခေါင်းမိုးဒီ45 angle နဲ့ပဲကျွန်တော်တို့သွားပါတယ်เนาะ plan ဆွဲမယ်ဆိုတော့45 angle ကိုဘယ်မှာသွားပြီးတော့ညှိရတယ်ဆိုရင်ကျွန်တော်တို့ဒီမှာလာကြည့်လို့ရပါတယ်ဒီမှာ tracking setting မှာကြည့်เนาะ tracking setting ကို tracking setting ကို on ပေးရမယ် tracking ဒီ tracking setting ကို on ပေးရမယ်ပြီး polar on ပေးရမယ်ပြောပါပြီးဒီမှာ tracking setting ကိုလာကြည့်မယ်60ဖြစ်နေ60ဖြစ်နေရေးဒီချိန်မှာမရဘူးเนาะဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီမှာ alignment ဆိုပြီးတော့ကျွန်တော်ဆွဲလိုက်မယ်ဆိုရင်ဒီမှာ tracking ကမမိဘူးလို့လား polar ဘာမှမိတယ်ဆို60မှာပဲလာမိတယ်အဲ့ဒါကြောင့်ဒီ polar မှာကျွန်တော်တို့ဒီ tracking setting မှာ45ကိုပြထားပေးရမယ်ခေါင်းကိုဆွဲမယ်ဆိုရင်ဟုတ်ပြီနော်45ထားပြီမယ် okay ပြီးတော့မှကျွန်တော်တို့ဒီ LNR ဆိုပြီးတော့ဆွဲမှဆိုရင်ဒီမှာ tracking က45 angle မှာမိနေပြီဒီမှာတို့တာဒါပဲပြောတာနော်အဲ့လိုမိပြီဟဲ့နော်ဆိုရင်ကျွန်တော်တို့ကဒေါက်တာလိုင်းလေးပေါ်လာပြီဆိုရင် click ချလိုက်အောင်တစ်ချက်ပြီး square ပုံပြီးတော့ထွက်လိုက်ပြီးကျွန်တော်ဒီကောင်ကဘာလို့မဆိုရင်ဒီကောင်ကျွန်တော်က mirror ကောက်မယ်နော်အဲ့တော့ MIR ဆိုပြီးတော့ select မှတ်တယ် midpoint ကဒီကနေဒီတော့ဒါပဲပြီးအဲ့နှစ်ခုကိုကျွန်တော်တို့ကဖြတ်ခြင်းတယ်ဖြတ်ခြင်းတော့ train နဲ့ဖြတ်လိုက်ရရယ် failure နဲ့တုံးလိုက်ရကျွန်တော်က failure တုံးတယ်အဖေလက်ကပါလဲဆိုတော့ FNR INR ဆိုတာ radius table INR ကိုပြောတာเนาะ radius table က0ပြီးလိုက်ရင်သူကအချုံတိုင်းသူဆက်ပြီးအဲ့ဒါကိုပြောတာเนาะ FNR INR 0 INR ဆိုပြီးကျွန်တော်တို့ကဒါနဲ့ဒါနဲ့ထိလိုက်မယ်ဆိုရင်ဒီလိုအချုံတိုင်းရတယ်ဒါကိုပြောတာအဲ့တော့ okay အဲ့အားလေးရပြီအားလေးရပြီဆိုတော့ကျွန်တော်တို့ process လုပ်မယ်ဆိုတော့ဒီဘက်ကနေတည်းကျွန်တော်တို့ကเนาะ 45 degree ပဲချိုးရမှာဟုတ်အဲ့တော့ဒီ design လေးကအတူတူပဲဖြစ်တယ်ဒီ design ကိုယူလိုက်မယ်ဒီမှာ click ချလိုက်တယ်ဒီမှာ click လာချလိုက်တယ်သဘောပေါက်လားမသိဘူးเนาะအဲ့တော့ပြီးတော့မှဒီကောင်ကိုမေတာကောက်မယ်အဲ့တော့ MIR ဆိုပြီးတော့သူ့ကိုမေတာကောက်လိုက်တယ်ဒီ mid point ကနေဒီလိုလာတယ်ပြီးဒီနှစ်ခုကိုဆက်ချင်တယ်အဲ့တော့ failure ကိုသုံးခိုင်းတာ train ကကြတော့အဲ့လိုမျိုးမရဘူး failure ကသူဘလောက်အပွားဝဲရှိနေပါသေးကျွန်တော်ဒီပြိုင်မြင့်နှစ်ကြောင်းကိုထိချင်တယ်ဆိုရင် failure 0နဲ့ပြီးလိုက်မှဆိုတော့ပြီးတော့ဆက်ပြီးတယ်နော်အဲ့တော့ကျွန်တော်တို့ဘာလို့နှိပ်ပြီးဆိုတော့ FNR INR ကျွန်တော်တို့ဒီမှာ0 INR ဆိုပြီးကြတာဒါနဲ့ဒါနဲ့ကျွန်တော်တို့ထိပြီးလိုက်ပြီးကျွန်တော်တို့ဒီဘက်ကနေ line အကြောင်းလာထောင်မယ်ဟုတ်လားနော်အဲ့တော့45 degree ရွေးသွားမှာเนาะအမိုးတိုင်းရဲ့သဘောတဘာဝအဲ့ဒီနေရာချက်ကြည့်အောင်ဒီတန်းမှာရေလင်တစ်ခုရှိမယ်အဲ့တော့ကျွန်တော်ဒီကနေ alignment ဆိုပြီးတော့45 degree ဆက်ထားမှာဒီမှာတွေ့တာ135ပြဆောင်တော့ဒီဘက်ကြတော့เนาะအဲ့တော့135ပြဿနာမရှိဘူးတနည်းအားဖြင့် click ချလိုက်ဒီနှစ်ခုကိုကျွန်တော်ကလာဆက်တင်တာ FNR INR 0 INR เนาะအဲ့တော့ 0 INR ဒါနဲ့ဒါနဲ့အဲ့သဘောကိုပြောတာအဲ့ဒါကြောင့်ခေါင်းမိုးဆွဲတဲ့အခါမှာ train နဲ့ failure ကအရန်တုံးတယ်လို့ပြောတာเนาะပြီးတော့မှကျွန်တော်ကဒီကောင်ကိုလာပြီးတော့ဒီလိုထိပေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ခေါင်းမိုးဆိုင်ကကျသွားပြီသဘောပေါက်လားမသိဘူးเนาะအဲဒါကဘယ်လိုခေါ်မလဲဆိုဒီကောင် hero လို့ခေါ်ပါဘောเนาะ hero ဆိုတာကျွန်တော်တို့လေးဘက်ချပါဘောเนาะတကယ်လို့ gamer root ဆိုရင်တော့ကျွန်တော်ကနှစ်ဖက်ချเนาะဘယ်လိုဖြစ်သွားမလဲဆိုရင် gamer root ရဲ့သဘောတဘာဝဥပမာဒီလိုမျိုး100ပေ40ဆိုပါဆိုဟုတ်လားเนาะအဲ100ပေ40ဆိုပါဆိုဒီကောင်ကိုကျွန်တော်တို့ကwall line ယူလိုက်တယ်เนาะ140ဒီကောင်ကို offset เนาะ6ရိုးစီရဆိုပါဆို6ရိုးကျွန်တော်ပြစ်လိုက်တယ် 6ရိုးအဲ့တော့ gable root ရဲ့သဘောတဘာဝက
ဒီလိုဖြစ်သွားမှာအလဲမှာတခြားမရှိနဲ့ဘာမှမရှိဘူးပြင်မှာ sorry အမိုးဆုံး if ရအောင် if ကျွန်တော်တို့နှစ်ပေခွဲပေါ့နော် offset နှစ်ပေခွဲ offset offset နှစ်ပေခွဲဒါကိုပြောတာနော်ပြီးအလဲကအုပ်ရိုးအတွင်းပိုင်းကိုဖြတ်နိုင်မယ်နော်ပြီးကျွန်တော်တို့ဘာလုပ်မလဲ give value ကနှစ်ဖက်6ကိုပြောတတိယဖြစ် monument ခေါင်းဒီလိုပြောတာဒီလိုရှိမယ်အဲ့တော့ဒီလိုရှိမယ်ဒါပဲပြောတာဒီ line မရှိဘူးဒါပေမဲ့ तू က2ပေ word ထွက်နေရဲ့အဲ့ဒါကိုပြောတာเนาะအဲ့တော့ hatch ချိန်မယ် hatch ချိန်မယ်ဆိုရင်အချက်ကြည့်အောင်ဘယ်လိုချိန်မလဲဆိုတော့ကျွန်တော်ဒီမှာ green line တွေပွင့်နေတယ် green line ကျွန်တော်ချက်ပိတ်လိုက်မယ်เนาะ hatch ချိန်မယ်ဆိုကျွန်တော်တို့က extend ထားဆိုပြီးတော့ဒီမှာ clear ချက်ချလိုက်တယ်ဟာလားဒီရောင်နဲ့ပဲဒါပေမဲ့ကျွန်တော်ဘာလို့ pattern ကို change နေ pattern ကိုကျွန်တော် active 32ထားမယ်ပြီးတော့ဒီမှာ scale ကိုကျွန်တော်30လောက်ထားမယ်သေးသေးရေเนาะ15သေးရေ20ရပြီเนาะ angle ကိုကျွန်တော်သွားမယ် 45 ဒါကိုပြောတာဒီဘက်ကိုเนาะ4 angle ကဆင်းနေမယ်ဒီဘက်လည်းထုံပြီးလည်းကောင်းမယ်အတူတူပဲ extend ဆိုပြီး click ချက်ချလိုက်တယ်အဲ့တော့ hatch ချက်တဲ့အခါမှာဘာသုံးလို့ကောင်းလဲဆိုရင်ကျွန်တော်တို့က mass property ကိုသုံးမှာ ma အရန်သုံးတယ်เนาะအဲ့တော့ဒီကောင်းကိုဒီကောင်းရဲ့ property ကိုဒီကိုလှမ်းကူမှာအဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ ma ဆိုပြီးဆက်လက်မှတ်လိုက်တယ်သူ့ကိုဆက်လက်မှတ်တယ်သူ့ကိုလာထိပေးလိုက်မယ်ဆိုရင်သူ့ရဲ့ scale သူ့ရဲ့ color သူ့ရဲ့ဒီ angle တိုင်းဒီမှာကြာပြီးတော့ကူပေးသွားတယ်အဲ့တော့ဒီကောင်းရပြီအဲ့ဒီဘက်ကျတော့ကျွန်တော်တို့မတူတော့ဘူးဒီနှစ်ခုကကျတော့ extend ဆိုပြီးတည်တဲ့သူ့ကိုဆက်လက်ချလိုက်တယ်ပြီးဆက်လက်ပြတ်မှတ်တယ်ပြီးရင်သူ့ကိုတော့ကျွန်တော်တို့ scale ကို20ထားလိုက်မယ် 20 ကိုသေးရလားပထမခွဲရသေးလို့နော်32ထားပြီးရပြီပြီးကျွန်တော် angle ကကျွန်တော်တို့135ရောက်ထားကြည့်လိုက်ဒီလိုပြောတာဒီဘက်ကိုရေးစင်းပါနော်အဲ့တော့ပြီးတော့မှ extend ဆိုဒီဘက်ကို click ချလိုက်တယ် sk ပြီးရင် man ကဒါကိုဆက်လက်မှတ်တယ်ဒါကိုလာကြည့်ရင်အမိုးတန်းကဒီဘက်ကိုရေးစင်းပါဒီကောင်ကနော်အဲ့တော့ဒီကောင်ဒီဒါနဲ့တွားပြတူလိမ့်မယ်အဲ့တော့ extend ဆိုပြီး click ချလိုက်တယ်ပြီးရင် ma ဆိုပြီးတော့ဒါနဲ့ဒီလိုဖြစ်နေမှာမြင်လားမသိဘူးနော်ตัวเยซีมาแบบกูก็ปะด่าดีกว่าอ่ะด่าดีดีเนี่ยก็ด่าได้ดูเลยมั้ยเออเราดิมาเอซันน่าตัวคลิกแช่ๆไล่ได้พี่ AMA ဆိုပြီးတော့ด่าเอาด่าอยู่ได้มั้ยဆိုရင်ตัวเราอโมเลียยาวไปเออแล้วอำมันก็เนาะตัวเราบาจั่นแก่เลยตัวดิมาคาวจั่นแก่ดีเนาะคาวกูตัวเราอ่ะไม่เลิกแค่เลยเนาะเออเราก็ดิมาดิ2คู่โซ่ทุบไล่ได้ด่าเราเผ็ดไล่ได้เนาะยิงงูตัวအဲ့တော့ခေါင်းကဘယ်လောက်ရှိမလဲဆိုရင်ခေါင်းကကျွန်တော်တို့၈လက်မှရှိမယ်နော်ဟိုဘက်၄လက်မှဒီဘက်၄လက်မှတချို့တို့တပေရှိမယ်အဲ့လိုပေါ့ကိုယ့်ရဲ့ဒီ area ကျန်ကျဲလို့ခေါင်းကလည်းကြီးွားလိမ့်မယ်အဲ့ကျွန်တော်ဒီမှာ၈လက်မှလောက်ထားကြည့်မယ်နော် offset ကိုဟိုဘက်၄လက်မှဒီဘက်၄လက်မှပြစ်မယ်အဲ့တော့ O1 နားဆိုပြီးတော့ကျွန်တော်တို့ကဒီမှာ၄လက်မှယူလိုက်မယ်ဟိုဘက်၄ဒီဘက်၄ဒါကိုပြောတာနော်အနေတော်ပဲ၈လက်မှအနေတော်ပဲအဲ့တော့ဟိုဘက်၄ဒီဘက်၄ offset okay ဒါလေးရဒါလေးရဆိုကျွန်တော်တို့ဘယ်လိုလုပ်မလဲအလေးလိုင်းတွေဖြတ်မယ်နော်အလဲလိုင်းကိုကျွန်တော်ဖြတ်ချလိုက်မယ်အလဲလိုင်းဘာကြောင့်ဖြတ်ရတယ်လဲဆိုရင်ခေါင်းအုပ်ကနော်အစိုးနှစ်ချောင်းပဲမြင်ရပါလေဟိုဘက်ဒီဘက်အပေါ်ကကြည့်ရင်အပြားကြီးအုပ်ထားတာကိုဒီလိုပဲမြင်ရပါလေအဲကြောင့်အလဲလိုင်းကိုဖြတ်ပလိုက်တာပြီးရင် train ဆိုပြီးတီတာဆိုပြီးတော့ကျွန်တော်တို့သူ့ရဲ့ဒီအနားလိုင်းတွေစုံညှိပေးပါအဲ့တော့ဒါကအမိုးဆွဲတိုင်းဆွဲတိုင်းမှာဒါကလုံးရမယ့်အရာပဲနော်အဲ့တော့လာထည့်ခြင်းနဲ့ဆိုရင်ရှစ်ကိုဖြူထားပြီးတော့လာထည့်မယ်ဒါပဲเนาะပြီးရင် sk ပြီးရင် train ဆိုပြီးတော့အလဲရဟာကိုကျွန်တော် adjust လုပ်ရမယ် fn rn နဲ့လုပ်မယ်เนาะ fn rn 0 n เนาะဒါနဲ့ spacebar လေးပုတ်ပုတ်လို့ပဒါပြီးတော့ပြီးတော့မှကျွန်တော်တို့ hatch ချင်မယ် hatch ချင်တဲ့အခါမှာကျွန်တော်ဒီမှာ copy ကူတာလက်ကားကူတာကို property ကိုလှမ်းယူခြင်းလို့เนาะအဲ့တော့ကျွန်တော်ဒီမှာ extend ဆိုပြီးတော့ဒီဒါကို click ချလိုက်တယ် extend ဆိုပြီးတော့ extend sorry extend တစ်ချက်ချတယ်တစ်ချက်ချတယ်เนาะပြီး sk ပြီး ma ဆိုပြီးတော့ဒါကိုလှမ်းယူရဲဒီလိုထိပလိုက်မှဆိုရင်ဒီမှာရသွားပြီတခုအဲ့တော့ပြောတော့เนาะအဲ့တော့ mass property ကရန်သုံးတဲ့ပါတယ် hatch သုံးမှဆိုရင် extend ဒီထဲကိုချရဲဒီထဲကိုချရဲဒီထဲကိုချရဲပြီးရင် ma ဆိုပြီးတော့ဒါကိုယူတဲ့ဒါထိတိုက်မှဆိုရင်မရသွားပြီเนาะပြီးရင် extend ဒီထဲကို click ချချလိုက်တယ် ma ဆိုပြီးအလုပ်လိုက်မှဆိုရင်ဒါရသွားပြီဒါကိုပြောတာပြီးဒါကိုဖြတ်မယ်ဒါပဲမိုးစမ်းအဲ့တော့ခေါင်းပါမှာလှလိုက်မယ်ခေါင်းမပါရင်မလှဘူးเนาะဒါကကျွန်တော် hit root ဒါက give root give root လက်ထုံးလေးလည်းကောင်းမယ်သူကကျတော့ကြီးတာဖြစ်တော့သူတပေးလောက်ထားမှရမယ်เนาะ6လက်မှဒီလော offset ပြစ်မယ်အဲ့တော့ o1 ဆိုပြီးကျွန်တော်6လက်မှဟိုဘက်6လက်မှဒီဘက်6လက်မှเนา
အဲ့တော့ LNA ကကျွန်တော်ဒီမှာထိုးနေရမှနေပြီးအရှိမိုးတိုင်းအရှိကိုကျွန်တော်ကဒီမှာ900အင်ချန်ထားလိုက်တယ်ပြီးရင် less than 26 degree ဒီလောက်ပဲကျွန်တော်ချိုးမယ်တော်ပြီနော်အဲ့တော့မြင်လာတော့မသိဘူးနော်အဲ့တော့တက်ပြမယ်နော် LNA ဒီမှာ click ချက်ချလိုက်တယ် LNA click ချက်ချမယ်ဒီကနေ direction ပြတယ် at ထိုးနေရမှနေပြီးအမိုးတိုင်းအရှိကိုကျွန်တော် time ကြီး900လို့ထည့်လိုက်တယ်900ဒီ inch ဆိုပြောတာပြီးရင် less than degree ချိုးမှာဖြစ်တဲ့အတွက်နော် 27 Anna ဒါပဲ29 degree အမိုးတိုင်းဟုတ်မဟုတ်သူကြချင်းကျွန်တော်တို့ annotated ကိုသွားမယ်ဒီမှာ linear ဖြစ်နေရကို angular ကိုယူတယ်ဒါနဲ့ယူလိုက်တယ်ဒီမှာ 27 degree okay အဲ့ဒါလေးရယူဆိုတော့ကျွန်တော်ဒီမိုးတိုင်းဒီအမိုးတိုင်းတင်လာတဲ့ကျွန်တော်ဒီ truck ဆိုပြောမှာနော်ဒီကောင်းဒီအပြင်ကိုထွက်ရမှာနှစ်ပေဝဲထွက်တဲ့အခါမှာဒီနှစ်ပေဒီ line ကိုလာထိနေရမှာဖြစ်တယ်เนาะအဲ့ဒါကြောင့်ကျွန်တော်တို့ဒီသူ့ကိုလာဆက်ဖို့လိုရတယ်အဲ့တော့ဆက်မယ်ဆိုတော့ EHN ကထိဆက်ချင်သော line ကိုဆက်လက်မဲ့ NR ထိဆက်လို့သော line ကိုဆက်လက်မဲ့ဒါကိုပြောတာဒါဆိုတခုရပြီเนาะအဲ့တော့ဒီကောင်ကဘယ်ထိသွားလဲဆိုတော့ဒီ line ထိသွားတာအဲ့ဒီ line ထိသွားတော့ဒီကနေ LNA ဆိုပြီးတော့ line ကြောင့်လို့လာဆက်မယ်အဲ့ဒါပေါ့ပြောเนาะပြီးဒီကောင်ကကျွန်တော်တို့ train နဲ့ဖြတ်လိုက်တော့မလို့တော့ဘူးမြင်လားမသိဘူးเนาะโอเคအဲ့တော့မှဒီရှိရဟာကိုထပ်စဉ်းစားမယ်အဲ့တော့ဒီရှိရဟာဒီလေเนาะသူ့ရဲ့ဒီမှာနှစ်ပေခွဲกว่าမှာရှိရမယ်လိုင်းอ่ะဒီမှာလိုင်းအကြောင်းကြံငယ်သေးရအဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဒီကနေเนาะလိုင်းအကြောင်းဆွဲလိုက်တယ်ပြီးရင် move လုပ်လိုက်မယ်ဒီဘက်ကို direction ပြလိုက်တယ်ဘယ်လောက်လဲဆိုတော့နှစ်ပေခွဲအဲဒီနေရာမှာအိမ်ရှိမှာเนาะဒီမှာလည်းအိမ်ရှိပြီသားဒီမှာအိမ်ဒီမှာဝေါ်ရှိပြီသားဒီမှာလည်းဝေါ်ရှိရမယ်အဲ့ဒါပေါ့ပြောတာနော်ဝေါ်ကနေမှထွက်တာဟုတ်အမိုးတန်းအဲ့တော့ဒီဘက်ကနေလည်းကျွန်တော်ကဘလောက်ပဲထားမှာလဲဆိုတော့29ပဲထားမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ဒီကောင်းကိုကျွန်တော် copy ပဲကူးလိုက်တော့မယ်ပြန်မချိုးတော့ဘူး degree ကနော်တခုနားလဲရောကျွန်တော်ပြောပြမယ်အိမ်မိုးတန်းချိုးတဲ့ကံမှာ degree က degree တခုပဲထားမှာမဟုတ်ရောက်တော့မထားပါဘူးအမိုးတန်းအနေအမြင့်ကသူရဲ့ဒီမှာချိုးွားတဲ့ angle နဲ့ပဲမူတည်ပြီးတော့အနေအမြင်တော့ပေါ်လာလိမ့်မယ် degree ရေပြောတော့မချိုးဘူးเนาะ degree တခုပဲတိုင်း27 ချစ်တာ27ဝယ်ကျွန်တော် copy လိုက်တယ်ပြီးကျွန်တော်ဘယ်လိုလုပ်မလဲ meter ကောက်မယ် MNR ဆိုပြီးတော့ဆက်လက်မှတ်တယ်ကျွန်တော်ပြီးဒီမှာ meter ကောက်လိုက်တယ်ပြီးရင် move ဒီ base point အတိုင်းနဲ့ဒီမှာလာတင်တယ်ဒါကိုဖြတ်တယ်သဘောပေါက်လားမသိဘူးเนาะပြီးတော့မှဒီကောက် extend လာလာထိမယ်ဒီ line ကိုအဲ့တော့ EHNR ထိဆက်ချင်သော line ကိုဆက်လက်မှတ် NR ထိဆက်လို့သော line ကိုဆက်လက်မှတ်ဒါပဲအဲ့ဒီမှာရှိရမှာသူကဒီတိပဲရှိရမှာအဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီကောက်ဆိုဒီမှာဖြတ်ပြီးမြင်လားမသိဘူးเนาะဒီတိပဲရှိရမှာဟုတ်အဲ့တော့မှကျွန်တော်ဒီ line ကိုကျွန်တော်ဒီဘက်ကို meter ကောက်မယ် MINR ဒီကောက်ကို select မှတ်တယ် NR ဒီ point ကနေဒီ point ဒီမှာအဲ့တော့ဒီအစုံဒီမှာအမိုးဆုံးရှိရမယ့်အစုံ quantity ကဒီမှာမြင်ပြီเนาะကျွန်တော်ပြောရတော့ degree ကတခုပဲအမိုးဆိုင်အနေနဲ့ကအိမ်ရဲ့အချိုးပုံမှာမူတည်ပြီးတော့သတ်သူပြောင်းအောင်မှာအော်ဒါလေးရပြီဆိုတော့ဒီဘက်ကတော့ကျွန်တော်တို့ဘယ်လိုဆက်သွားမလဲဆိုဒီနေရာလေးပေါ့နော်ဒီနေရာလေးကတော့ဒီလိုပဲဆက်သွားမှာဒီကောက်အဲ့တော့အန်နာဆိုပြီးတော့လိုင်းအကြောင်းလာဆက်ပေးလိုက်ဒါပဲအဲ့တော့ကျွန်တော်တို့ကဒီမှာမိုးတိုင်းကျသွားပြီအဲ့တော့မှကျွန်တော်ဒါလေးကျွန်တော်ဖက်ချလိုက်မယ်ဒီလိုဖြစ်ပြီနော်ဒီလိုဖြစ်ပြီဆိုတော့ကအင်းရဲ့အမြင်ကဆက်နေပြီအမိုးတိုင်းအုပ်မှာပဲအပြင်မှာလည်းအဲ့လိုပဲအုပ်တာရောနော်ဒီမှာလည်းအဲ့လိုပဲအုပ်တာအဲ့လိုပဲအုပ်တော့ဒီမှာကျွန်တော်ဗားလေးချိမယ်ဆိုတော့ကျွန်တော်ဒီမှာဟိုဟာလေးเนาะဘူးပုတ်လေးရှိမယ်ဗျာအီပုတ်လေးခေါင်းလာကျွန်တော်ဒီတော့အဖြူတိုင်းလေးပြိတာအိမ်မှာဒီတိုင်းရအစင်မပြေဘူးလေပုတ်ပြားလေးရှိတယ်เนาะတစ်ပုတ်ပြားလေးအစ်ကတ်တဲ့ပုတ်ပြားလေးရှိတယ်အဲ့ကောင်လေးကကျွန်တော်ရှစ်လက်မှရှိတယ်ဆယ်လက်မှရှိတယ်ပေါ့เนาะအဲ့ကျွန်တော်ဒီကားလေးတစ်ခုကျွန်တော်ဆွဲလိုက်မယ် RCN လားဆိုပြီးတော့ကျွန်တော်ဒီမှာလေယာဉ်ရင်ခွဲလိုက်เนาะအီပုတ်လို့လားပြောလိုက်တော့ဒီမှာ e-book ဆိုတာရှိပြီးသားเนาะ e-book ကိုတစ်ချက်ယူလိုက်မယ်ပြီးကျွန်တော် rec ဒီကနေကျွန်တော်ဘလောက်ရှိမယ်ဆိုခံမှန်းကြည့်ပေါ့เนาะ save comma ကျွန်တော်တို့ဘလောက်ထားမယ်ဆိုတော့ဆယ်လက်မှထားလိုက်မယ်ဆယ်လက်မှများတယ်ရှစ်လက်မှလောက်ထားမယ်เนาะရှစ်လက်မှလောက်ထားမယ်ဆို rec n ကကျွန်တော်တို့ဒီမှာ save comma ကျွန်တော်ရှစ်လက်မှယူလိုက်တယ်ပြီးရင် move လုပ်မယ်ဒီ n point ကကျွန်တော်လာကင်မယ်ကျွန်တော်ဒီ n point မှာလာချမယ်သဘောပေါက်လားအဲ့လိုပဲသွားမှာအင်းဟာအပြင်မှာတကယ်အဲ့လိုပဲသွားမှာအဲ့တော့ဒီကနေကျွန်တော်ကလိုင်းကြောင်းဆွဲလိုက်တယ်သူ့လာပြီးကျွန်တော်ထိလိုက်မယ်ဒီမှာတစ်ချက်ရှိမယ်ဟုတ်ပြီနော်ပြီးရင် copy ဒီကောင်းကိုအပြင်ကိုလည်းကျွန်တော်တစ်ချက်လာထိမယ်နော်ဒီမှာလည်းတစ်ခုရှိရမယ်ဒီတိရှိရမယ်ဒီကောင်းကိုလည်းကျွန်တော်တို့ကဒါလာထိပြီးလိုက်ရင်ရပြီ
အဲ့တော့အိမ်ကစက်နဲ့ပြည့်ရှိရဆိုပေမဲ့အမှတ်ထားပါကျွန်တော်စက်ပြည့်ရှိရကြည့်မြင်ရမှာမဟုတ်ဒရောင်းရအောင်ကျွန်တော်ပြောလို့ပြောချင်ပြီအမိုးတိုင်းတောင်းတောင်းလောက်တောင်းနေဦးမှာအဲ့တော့ရှေ့ရတကယ်ကြည့်ရင်ဒရောင်းထဲမှာမြင်ရမှာကကျွန်တော်ဒီမှာဆက်ပြီးတလမ်းမှာပဲမြင်ရလိမ့်မယ်အဲ့တော့မှကျွန်တော်တို့ဒီဘယ်လိုလုပ်မလဲဆိုတော့ဒီတရားဟာတွေကိုထွင်းနဲ့လာပြီးတော့ဖြတ်ပေး
ာကျွန်တော် ebook ကရှိမှာဟုတ်เนาะဒီဘက်ချက်မှာလည်း ebook ရှိမှာဒီဘက်ချက်မှာလည်း ebook ရှိမှာ ebook ရှိမှာဆိုတော့ကျွန်တော်တို့ကဒီမှာအသေးသေးတစ်ခု ebook လာဆွဲပေးရသေးတယ်เนาะဒီမှာ RECN ကထိုနေရာမှာနေပြီကျွန်တော်တို့ဒီမှာဘာရေးမလဲဆိုတော့တလက်မှာ comma ဆက်လက်မှာเนาะအဲဒီမှာဒီ ebook လေးကကျွန်တော်တို့ဘယ်မှာရှိတယ်ဆိုရင်ဒီဘက်ချမ်းမှာရှိတာဟုတ်အဲကျွန်တော်တို့ဒီကောင်လေးကိုဘယ်လိုလုပ်ပေးရမလဲဆိုရင် move လုပ်ပေးရမယ် select မှတ်တယ်ဒီ app point ကခြံတယ်ဒီ app point ကိုလာချရမယ်အဲ select မှတ်ဟုတ်ဘူး select မှတ် sorry ကျွန်တော်မှားပါတယ်ဒီကောင်ကို select မှတ်လိုက်တယ် app ကိုကျွန်တော်ပြန်ကတ်ပေးလိုက်မယ်เนาะပြီးမှဒီကောင်ကို select မှတ်ပြီးဒီဘက်ကိုပြန်ထုတ်မယ်เนาะ ebook တစ်ခုကဒီလိုမျိုးသွားနေပါအဲ့တော့ဒီကောင်လေးကိုကျွန်တော်တို့က copy ထပ်ယူမယ် copy ထပ်ယူပြီးကျွန်တော်ဘယ်လိုလုပ်မလဲဆိုဒီဘက်အဆုံဆုံးကိုလာခဲ့မယ်ဒီဘက်အဆုံဆုံးမှာ credit check လာချမယ်ထုံးစံနိုင်မယ်ဒီကောင်ကိုပြန်ပြီးတော့ drag detail ကိုဆွဲကတ်လိုက်မယ်ဟုတ်လားနော် strand လောက်တာပေါ့အဲ့ပြီးတော့ကျွန်တော်တို့ကဒီထဲမှာပါကျွန်တော်တို့ဖြတ်ပေးရလိမ့်မယ်နော်ဒါကကျွန်တော်တို့ wall ကိုမြင်ရမှာမဟုတ်ဘူးအဲ့နောက်တစ်ခုရှိနေတာကဒီနေရာပေါ့ဒီနေရာမှာဒီနေရာမှာလည်းကျွန်တော်တို့က ebook ကဒီအချိုးလေးမှာသွားမှာဟုတ်နော်အဲ့ဒါလေးကို select မှတ်လိုက်တယ်ဒီကောင်ကို select မှတ်ပြီးတော့ဒီလိုပြန်ဆုပ်မယ်မတော့တော့ဒီအချိုးစီဒီအချိုးသွားမှာတပုတ်အဲ့တော့ဒါပဲဟုတ်နော်အဲ့တော့သူ့ကိုလည်းကျွန်တော်တို့ကဘာဆက်လုပ်လို့ရတယ်ဒီအောက်မှာတော့ရှိမှာပေါ့နော်ဒီမှာဒေါ်တွေဝင်းတို့တွေရှိနေမယ်သူ့ကိုလည်းဘာဆက်လုပ်လို့ရတယ်ဆိုတော့သူ့ကိုကျွန်တော်တို့က offset ကျွန်တော်တို့လေးလက်မနော်လေးလက်မကိုကျွန်တော်တို့ကဒီမှာခေါင်းအုပ်လုပ်ပေးလို့ရတယ်အဲ့တော့ twin ဆိုပြီးတော့ဒါကို twin ပြတ်တယ်ဒါကို twin ပြတ်တယ်ဒါကို twin ပြတ်တယ်ကျွန်တော်တို့ဒါနဲ့ဒီလိုဖြစ်မယ်နော်အဲ့တော့ဒီနှစ်ခုက fn r n r 0 n r နဲ့ကျွန်တော်တို့သွားလို့ရတယ်ဒါပဲအဲ့ဒါပြောပြမယ်နော်ပြီးတော့မှကျွန်တော်တို့ဒီဟတ်ချက်မယ်ဒီကောင်ဒီရှေ့ကိုစဉ်းစားပြတဲ့အတွက်အိတ်ဆန်းတာကိုရောက်နေတဲ့ layer နဲ့ပဲ change တဲ့ pattern နဲ့ပဲ change ချလာတယ်နော်ပြီးတော့မှကျွန်တော်တို့ mask property နဲ့လမ်းယူမယ်နော်အိတ်ဆန်းတာသူ့ကိုလည်း change လိုက်တယ်ပြီးရင်ရှေ့ကိုစဉ်းစားပြတဲ့အတွက် man တာဒါကိုယူတယ်ဒါကိုထိတယ်ဒါကိုထိတယ်ဒါပဲအမိုးဆန်းอ่ะအဲ့တော့အမိုးဆန်းဆွဲမယ်ဆိုရင်အပေါ် plan အတွက်ကကျွန်တော် 45 degree နဲ့ဆွဲမယ်ဒီ elevation တွေအတွက်ကကျွန်တော်တို့ကိုအမိုးတိုင်းဒီဂရီကိုကောက်ချိန်ပေါ့နော်ဒါကတော့ budget နဲ့လည်းကောက်ထိန်းပြီးတော့လောက်ရမှာပေါ့နော်အမိုးတိုင်းနေရင်ပတ်စံကုန်သက်တာမယ်ဝေးမလေးဘူးဆရာမသိမလို့ဘူးအမိုးတိုင်းမြင့်မယ်ဆိုရင်တော့ပတ်စံပိုကုန်မယ်ဆရာများမယ်ဒါပဲနော်အဲ့တော့ဒါကကျွန်တော်တို့ဘာလဲဆိုတော့ share ကြည့်ရဲ့ front elevation တကယ်လို့ဒါကျွန်တော်က front elevation ပြီးကျွန်တော်ကဘာကိုဆွဲမလဲဆိုတော့ back နော်ဘက်ကိုကျွန်တော်ဆွဲပြရမယ်သို့မဟုတ်ကျွန်တော် left ကိုဆွဲပြရမယ်ဒီဘက်နော်ဒီဘက်ခြံဒီဘက်ခြံကြည့်ရဲ့ left ကိုဆွဲမယ်အဲ့တော့ copy ယူလိုက်တယ်ကျွန်တော်ပြောလို့မယ် ROI ဆိုပြီးတော့ဒီကောင်ကိုကျွန်တော်လှည့်လိုက်မယ်ဟဲ့လား left elevation ကိုဒီဘက်ကကြည့်ရဲ့ view ကိုကျွန်တော်လိုချင်တာအဲ့တော့ပြီးတော့မှကျွန်တော်ပြောလို့မလဲဒီကောင်ကိုကျွန်တော် copy ထပ်ယူမယ်အဲ့ copy view ကင်းမှာအမိုးဆန်းတော့ချက်ညှိပဲဆွဲချလိုက်တယ် move လုပ်မယ် window နဲ့ကောက်တယ်ဒီထိပ်ကနေကန်လိုက်တယ်ဒီထိပ်ကိုလာထိလိုက်တယ်ပြောချင်တာကဒီဘက်ချမ်းကိုနှစ်ပေခွဲတစ်ခါတည်းယူပြီးသွားပြီအဲ့တော့ဒီမှာကရှိနေတာကကျွန်တော်တို့အဲ့ဒီကောင်ကိုကျွန်တော် move လုပ်လိုက်မယ်ဒီကိုလာပြီးတော့ပြီးရင်ဒီဘက်ကို move ထပ်လုပ်မယ်ဘယ်လောက်လဲဆိုတော့2ပေ6နားလိုက်မလားမသိဘူးနော်အဲ့တော့မှကျွန်တော်ကဒီကောင်ကိုလာပြီးတော့ stand လုပ်ပြီးတော့ဒီကိုလာကတ်မယ်ဒီထိပဲနေကုန်ရှိမှာဟုတ်နော်အဲ့တော့ဒီ wall ကိုလည်းဒီထိပဲရှိရမယ်ဒါပဲဒါတွေကတော့ဒီ ebook တွေကတော့ကျွန်တော်ခဏဆွဲထုတ်ထားလိုက်မယ်အပြင်ကိုနော်ဒါတော့ကျွန်တော်ဖြတ်ထားလိုက်မယ်ရထားလိုက်နော်အဲ့တော့ကိုကဟုတ်ပြီဖျက်ချက်တစ်ပါးဆိုအကုန်ဖျက်ကြလိုက်ရှုပ်လို့နော်ဒီကောင်ကိုကျွန်တော်တို့ကဆက်နှက်ပြင်ပြန်ထောင်းနော်ဆက်နှက်ပြင်ပြန်ထောင်းမယ်ဆိုတော့ offset ဆက်နှက်ပြီးထိထားတဲ့အရင်ဦးဆုံးပြီးတက်ဖြတ်ရမှာပဲဒါကိုဖျက်တယ် tr ဆိုပြီးတော့ဒါကို train နဲ့ဖျက်မယ်အဲ့တော့သူကဒီမှာအမိုးဆန်းကဒီမှာရှိတာအဲ့တော့ကျွန်တော်တို့သူ့ချိုးတိုင်းမှာသူ့ချိုးကိုကျွန်တော်တို့ဘယ်လောက်ချိုးခဲ့လဲဆိုရင် 27 လောက်မှကျွန်တော်ချိုးခဲ့တယ်နော်အမိုးဆန်းကအဲ့တော့ဒီမှာတစ်ချက်ကြည့်မယ်ဆိုရင်အမိုးဆန်းက27အဲ့တော့ကျွန်တော်ကဒီမှာလာပြီးတော့ဒီကောင်ကိုပဲ copy တန်ပြန်ယူလိုက်မယ်เนาะလွယ်ဝအောင် copy ယူလိုက်တယ်ဒီ point နဲ့ gain တယ်ဒီ point မှာလာချတယ်ပြီးတော့မှ ex enter ဆိုပြီးတော့ထိဆက်ချင်တော့ line ကို select မှတ် enter ထိဆက်လို့ဆို line ကို select မှတ် enter အဲ့တော့ဒီမှာလိုလာပြီးအလေ line နေရเนาะသူ့ရဲ့ line ကဒီမှာဆုံးပါเนาะပြီးရင်သူ့ရဲ့ဒီကောင်ကိုလည်းလိုလာပြီးအဲ့တော့ဖြစ်နိုင်ရင် plan မှာကျွန်တော်တို့အလေ line တွေထည့်ဆွဲခဲ့เนาะမဖြစ်နိုင်ねဘာကြောင့်လဲဆိုတော့
channel view တွေလိုက်ဆိုရင်စံနာကိုပဲကောက်ရတာဟုတ်အဲ့တော့ဒီကောက်ကိုလည်းကျွန်တော်တို့က offset block ဖြစ်မဲ့ဆိုတော့၄လက်မှဟဟလာပြီးတော့မှ fn r n 0 n ဒီ point ကိုလိုချင်လို့ဟုတ်ပြီနော်အဲ့တော့ဒီ point ကဒီမှာရှိမယ်ဒီကောက်ကလည်း offset fn r n 0 n နော်ပြီးရင်ဒီကောက်ကလည်းကျွန်တော်တို့ဘယ်မှာရှိမလဲဆိုရင်ဒီမှာရှိမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီအချိုးကဒီဘက်ကိုထွက်နေရတဲ့အဲ့တော့ဒီကောင်ကကျွန်တော်ဒီမှာဖျက်ရမယ် train train ဆိုပြီးတော့ကျွန်တော်တို့ကဒီကောင်ကိုဒီမှာဖျက်ချလိုက်မယ်ပြီး mirror ဆက်လက်မှတ်တယ် is it point line ကဒီကနေဒီကိုအဲ့တော့ဟုတ်မဟုတ်တိုင်းကြည့်မယ်အမိုးတန်းကဒီမှာအမိုးဆုံးကအဲ့တော့ကျင်းတည်ရဒီဘက်ကိုနှစ်ပေဝဲရှိရမယ်အဲ့တော့ offset နှစ်ပေ6ဘောကဒီမှာရှိရမယ်ဒါကအမိုးဆုံးဖျက်ပြီအဲ့တော့ဒီဂွန်လေးတစ်ခုရပါပြီအဲ့ဒီဂွန်လေးတစ်ခုရပြီဆိုတော့ကျွန်တော်တို့ကဒီဂွန်ကိုဒီလိုဖျက်လိုက်ဒါပဲเนาะဒီအပေါ်ဟာကိုလည်းဖြတ်လိုက်ဒီကွင်းရွားပြီဒီကွင်းရွားပြီဆိုရင်ကျွန်တော်တို့ကဒီလိုင်းကနေဒီလိုင်းကိုဒီလိုလာဆက်မှာတော့ပေါ်လာတယ်ဒီเนาะအဲ့တော့ဒီဘက်မှာရှိတာကြတော့ဒီလိုအဆောင်ဝဲမြင်ရတော့ဘာဖြစ်တဲ့တွေ့ဒီကောက်ကိုပဲကျွန်တော်က copy ယူလိုက်တယ်ဒီဘွားနေကန်တယ်ဒီဘွားကလာချတယ်ပြီးရင်ဒီကောက်ကိုကျွန်တော်က train ဖြတ်လိုက်မယ်ဒါပဲပြီးသွားပြီဒါကိုဖြတ်လိုက်ပြန်လာမယ်เนาะအဲ့တော့မှကျွန်တော်တို့ဗာပြန်လောက်ရမယ်ဆိုတော့ဒီကောက်ကို copy လာယူ copy เนาะ copy လိုက်မယ်ဒီကနေကင်မယ်ဒီလိုလာချမယ်เนาะအဲ့တော့ဒီ if ကိုလည်း copy ယူမယ်ဒီကနေကင်မယ်เนาะဒီမှာလာချမယ်ပြီးရင် strand လောက်ပြီးတော့ဒီထဲကိုဆွဲကပ်မယ်အဲ့တော့ဒီကောက်ကဘယ်ဒီရှိရမလဲဆိုရင်ကျွန်တော်တို့ဒီကောက်ကဒီဒီရှိရမယ်အဲ့တော့ copyဒီလိုဖြစ်ရမယ်เนาะပြင်ထွက်သွားရဲ့အဲဒါဒီလိုရှိရမယ်ဒါပဲအဲ့တော့ဒီတရားဟာတွေကတော့ထုံးစံအတိုင်းပဲဘာဖြစ်လို့လဲတော့မရှိဘူးဖြတ် train ဒါပဲเนาะပြီးရင်ဒီကောက်ကို copy ယူမယ်တစ်ခေါက်ပြန်ပြီးတော့ copy ယူလိုက်မယ်ဒီမှာလာရှိမယ်ပြီးဒီကောင်ကရှိမှာကကျွန်တော်တို့ဘယ်ဒီရှိမှာလဲဆိုတော့ဒီအစိုးလေးပဲရှိမှာသူ့ကိုဆက်လက်မှတ်တယ်ကျွန်တော်တို့ဒီပေါ်လာထိလိုက်မယ်ဒီမှာဆုံးမယ်ဟာပြီးရင်ဒီကောင်ကိုကျွန်တော်တို့ကထပ်ပြီးတော့ copy ထပ်ယူမယ်ဒီကောင်လေးကကျွန်တော်တို့ဒီမှာရှိရမယ်เนาะဒီမှာရှိရမယ်ဒီကောင်ကိုဆက်လက်မှတ်ပြီးတော့ဒီဘက်ထဲကိုထိုးတင်လိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့ဒီမှာရပြီဒါဆိုသူ့ကိုဘယ်လိုလုပ်မလဲခေါင်းကိုဆွဲမယ်ခေါင်းကကျွန်တော်တို့ဒီမှာ၄လက်မှเนาะ၄လက်မှပဲဆွဲမယ်၄လက်မှဆိုကျွန်တော်တို့ရပြီဟာအဲ့တော့ fn r n r 0 n r ဒါနဲ့ဒါနဲ့เนาะအဲ့တော့ကျွန်တော်ပြီးရင်ဘာလုပ်မလဲ train အားလုံးကိုဆက်လက်မချလိုက်မယ်ပြီးကျွန်တော်ဒီကောင်ဖြတ်မယ်ပြီးကျွန်တော်ဒီထဲကထွက်နေရရင်ဖြတ်တယ်ဒီကောင်လေးကျွန်တော်တို့ဖြတ်မယ်ဟဲ့လားเนาะပြီးရင်ဒီကဒီအဆုံးလေးကျွန်တော်တို့ဖြတ်မယ်ပြီးရင်ဒီကောင်ဒီဘက်မှာအဆုံးလာဖြတ်မယ်ဒါပဲเนาะပြီးတော့မှ hatch ချင်မယ်အဲ့တော့ asan ဆိုပြီးတော့ဒီထဲတစ်ခုဒီထဲတစ်ခုအဆင်ပြေရချင်လိုက် ma ဆိုပြီးတော့ဒါကိုယူတယ်ဒါလောက်လိုက်ရင်ကျွန်တော်တို့ left elevation အမိုးဆိုင်ရသွားပြီเนาะအဲ့လိုနည်းနဲ့ပဲကျွန်တော်တို့ဆက်ပြီးတော့ဆွဲသွားပါမယ်အဲဆွဲသွားမယ်ဆိုတော့ကလက်ပြီးတော့ကျွန်တော်တို့ဘာလို့ဆွဲမယ်ဆိုရင် back elevation ဒီဘက်ကိုယူလိုက်တယ်เนาะ rotate ဆက်လက်မှတ်တယ်အပေါ်ကိုကျွန်တော်တို့ထောင်ဝေးမယ် move ကိုယူလိုက်တယ်ဒီဘက်ကိုဆွဲလိုက်တယ်ဟုတ်ပြီလားเนาะပြီးကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုရင်ဒီကောင်ကိုပဲ copy ယူမယ်เนาะဘာကြောင့်လဲဆိုတော့ front and back เนี่ยအတူတူပဲ ਉਹ เนาะသူ့ရဲ့အကျယ်ဝန်းကဒီကနေကိုင်းတယ်ဒီမှာလာချလိုက်တယ်အဲ့တော့အကျယ်ဝန်းတာဒီအမိုးဆုံးထွက်တာအကျအတူတူပဲလို့ပြောတာနော်ဒီမှာ quality ပဲကြာတယ်မိုးကတော့ပြောင်းသွားလိမ့်မယ်ဒီဘက်ကဓာကြီးမရှိတော့ဘူးနော်ဟတ်ကြီးခဏဖြတ်လိုက်ဓာမရှိတော့ဘူးဓာလေးပဲနော်ဒီနှစ်ခုကိုအစမ်းနဲ့ထိပေးလိုက်ဒီလိုပဲသွားမယ်အလဲမာလည်းမရှိတော့ဘူးဘလိုပဲသွားလဲဆိုတော့တစ်ဆက်တည်းဖြစ်သွားမယ်ဒါပဲနော်အဲ့တော့သူ့ကိုဆက်လက်မှတ်တယ်ကျွန်တော်တို့ဒီမှာ stand လုပ်ပြီးတော့ဒီမှာဆက်ကပ်လိုက်မယ်ဒီလိုပဲသွားမယ်မြင်လားမသိဘူးနော်အဲ့တော့ဒီကောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲအိတ်ဆန်းသာဆိုပြီးဟက်ချက်လိုက်တယ်ပြီးရင် MA ဆိုပြီးတော့ဒါနဲ့ဒါနဲ့အဲ့တော့ back elevation ကလွယ်သွားပြီနော်အဲ့တော့ front left back ပြီးပါလို့ဆို right elevation အဲ့တော့ right elevation ကိုယူမယ် right elevation ဒီဒီဘက်ချမ်းကကြည့်မြင်ရမယ် view ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီကောင်ကို copy ယူတတ်တယ် copy ယူပြီးရင်ကျွန်တော်ဘယ်လိုလုပ်မလဲ rotate လှည့်မယ်နော်ဒီလိုမျိုးဟာပြီးတော့မှအပေါ်ကိုနည်းနည်းတိုးတင်မယ် adjust လုပ်မယ်အဲ့တော့ left နဲ့ right ကလည်းအလျားအနံတူတယ်အဲ့တော့ဒီကောက်ကိုကျွန်တော်က left ကို copy ယူလိုက်တယ်ဟဲ့လားဒီမှာ tracking ဖမ်းပြီးတော့ချလိုက်မယ်အဲ့
ဲ့တော့အရင်ဦးဆုံး adjust လုပ်ပေးပါအမိုးဆုံးကြတာမှန်မှန်အဲ့တော့ left နဲ့ right ကမတူဘူးเนาะဒါကဒီဘက်မတူဘူးဘာသာမတူဘူးလဲဆိုတော့အိမ်အခြေချင်းမတူတော့ဒီဘက်မှာ main building ကကျဲတယ်ဒီဘက်က extension လေးကကျင်းတယ်အဲ့ဒါကွာသွားတာเนาะအဲ့တော့ဒီမှာကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်မတူဘူးဆိုတော့မတူဘူးဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့ဒီကောင်ကိုအဲ move ပေါ့เนาะ move လုပ်မယ်ဒီဘက်ကိုဘယ်လောက်လဲဆိုတော့2 page 6 sorrymove ဒီဘက်ကို2 page 6 move လုပ်နိုင်မယ်ပြီးရင်ထုံးတဲ့အတိုင်းပဲ stand လုပ်ဟဲ့လားပြီးရင် move လုပ်မယ်ဒီကောင်ကိုဆွဲထည့်မယ်အဲ့တော့ဒါရီကခဏဖက်တာเนาะဒါရီကတိတ်ခဏဖက်တာဒီကောင်ကလည်းခဏ move လုပ်တာ sorry ကိုတို့ဆက် move လုပ်တာမယ်ဒီကောင်ကိုလည်းခဏအဲ့တော့သူ့မှာကျတော့အကန့်ကဘယ်လိုဖြစ်သွားမလဲဆိုတော့ဒီကန့်မဟုတ်တော့ဘူးเนาะဒီဘက်မှာထိရတဲ့အမိုးတန်းကဒီမှာဒါပေမဲ့အိမ်ကဘယ်လောက်ဖြစ်မလဲဆိုတော့အိမ်က offset 2 page 6ဒီလိုဖြစ်မယ် wall ကဒီမှာရှိရမှာဒီမှာလည်း wall ကဒီမှာရှိရမှာ wall ကဒီမှာရှိရမယ်မှန်တယ်အမိုးဆုံးကဒီကိုထိရမှာမြင်လားမသိဘူးအဲ့ဒီတော့မှကျွန်တော်ကဒါကိုကျွန်တော်ဖြတ်မယ်ဖြတ်ပြီးတော့ဒီကောင်ကိုကျွန်တော် move လုပ်မယ်ဘယ်လိုလုပ်မလဲဆိုတော့ဒီဘက် down ကနေကျွန်တော်ကိုင်လိုက်မယ်ဒီမှာလာချမယ်ဒီမှာလေအမိုးဆုံးကဒီထိထွက်ရမှာအဲ့သူရဲ့ center point သူရဲ့ center point ကဒီမှာရှိရယ်အဲ့တော့ center point မှာတစ်ချက်ဖြတ်မယ် train ဆိုပြီးတော့တစ်ချက်ဖြတ်လိုက်တယ်ပြီးရင် meter ကောက်မယ်ဒီဘက်ချမ်းကိုအဲ့တော့ MINR select object NR meter line ကဒီကနေ D ကိုအမိုးဆုံးမှန်သွားပြီရမနော်အမိုးဆုံးမှန်သွားပြီဆိုတော့ဒီဘက်ချမ်းဟာတစ်ချက်ပြတ်ညှိမယ်ဒီဘက်ချမ်းကကျွန်တော်ဒီမှာရှိရမယ်တစ်ဖက်ကမှန်တယ်နောက်တစ်ဖက်ကဒီမှာရှိရမယ်ဟုတ်လားနော်ဒီနှစ်ခုရှိရမယ်အဲ့တော့ဒီထိတ်ကနေကျွန်တော်တို့ကဒီကိုရှိရမယ်လမ်းရဒါအကုန်ဖြတ်တော့အဲ့တော့ပြီးတဲ့အခါမှာနော်သူနဲ့မတူအမိုးဆုံးကရပြီပြီးတဲ့အခါမှာကျွန်တော်တို့ဒီကောင်ကအဲ့တော့ကျွန်တော်တို့ဒီမှာပြီးတဲ့အခါမှာကျွန်တော်တို့ဒီကောင်ကဆက်တိုင်းကြည့်မယ်နော်ဒီ line ကကျွန်တော်ဘယ်မှာရှိရမလဲဆိုတော့ဒီမှာရှိရမယ်နော်မှန်တော့မှန်တယ်အဲ့တော့ဒီကောင်ကဘယ်လိုဖြစ်သွားမလဲဆိုတော့ဒီကနေဒီကိုဒီလိုလာဆက်သွားမယ်ဒါပဲနော်ဒါရင်မရှိတော့ဘူးအဲ့တော့ MA ဆိုပြီးတော့ mass property လို့ကျွန်တော်ဒီကောင်လေးကို select မှတ်လိုက်တယ် color ကိုကူးကျင်လို့ copy ပြီးတော့မှကျွန်တော်တို့ကဒီ mode line ကိုတစ်ချက်ဖြတ်မယ်ဒီကောင်ကို select မှတ်လိုက်တယ် strand လို့ပြီးတော့ဒီကိုဆွဲကတ်လိုက်မယ်တော့ပေါလာမသိဘူးเนาะပြီးတော့မှဒီကောင်ကိုကျွန်တော် copy ယူလိုက်တယ် move လုပ်ပြီးတော့ဒီ point ကနေကင်တယ်ကျွန်တော်တို့ကဒီ point မှာလာချမယ်အဲ့ဒီကောင်ကအပြင်ထွက်ရမှာပေါ့เนาะအဲ့တော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီကောင်ကအပြင်ကိုထွက်ရမယ်ဒီဘုတ်ကအဲ့တဘောဖြစ်သွားမယ်เนาะအဲ့တော့အပြင်မထွက်ခြင်းလည်းရတယ်အသေးစိတ်တော့ဘယ်သူမှတော့ light တော့မကြည့်ဘူးပေါ့เนาะဒါပေမဲ့ကိုကအပြင်ကအတိုင်းကိုက site ထဲရောက်ရလေးရထားပေါ့လေးရထားပြီးတော့ကိုဆွဲတယ်တော့ပိုကောင်းတာပေါ့เนาะကျွန်တော်ဟိုဘက် channel မှာဆွဲခဲ့တာအပြင်မထွက်ဘူးဒါပေမဲ့ကျွန်တော်ဒီမှာအပြင်ကိုထွက်ပြတာပဲအဲကိုအစင်ပြရနဲ့ဆွဲအပြင်ဆွဲအစင်ပြရဆိုတာတဲ့ကို site ပြီးရောက်တဲ့ခါမှာကြည့်ကြည့်ပေါ့เนาะဘယ်လိုလုပ်ခဲ့ရဆိုတာအပြင်ကဒီလုပ်တဲ့လူတွေအဲအဲ့ဒါကိုကြည့်မှဆွဲတာပေါ့ပို့ပြီးတော့ကောင်းပါတယ် Okay အဲ့တော့ဒါလေးရဒါလေးရဆိုတော့မှကျွန်တော်တို့ဒီမတူညီရဲ့ elevation လေးခုကနေ rule လေးရအောင်ဖြစ်ပါတယ်အဲ့တော့အရင်ဆုံးကို့မှာ hatch ချလိုက်အောင်ပေါ့เนาะပါ sorry ဟမ်မစက်ကင်မှာ offset လေးလက်မှာကျွန်တော်ပါလုပ်ပေးရမှာတော့เนาะခေါင်းအုပ်အတွက်လုပ်ပေးရအောင်မယ်အဲ့တော့ train ဒီဥဒုံဒီတရားဟာတွေကိုကျွန်တော်အရင်ဆုံးဖြတ်ဖို့ကြိုးစားမယ်ပြီးတော့မှ failless เนาะ fnr inr 0 nr နဲ့ကျွန်တော်ဒါတွေကိုကျွန်တော်ဖြတ်မယ်အဲ့ဒါကိုပြောတာဒီလိုဖြစ်မယ်เนาะ sorry ဒီကောင်ကဖြတ်လို့မရဘူးဒီကောင်က train နဲ့ဖြတ်မှရမယ် train လိုလိုချင်တာโอเคဒါလေးရရယူဆိုတော့မှအစံသားဆိုပြီးတော့ကျွန်တော်ဟက်ချင်မယ် MA ဆိုပြီးတော့ဒါနဲ့လာယူမယ်ဒီလိုလုပ်မယ်အဲ့တော့မတူညီရဲ့ elevation root elevation လေးခုရပြီအရင်ဆုံးကျွန်တော်တို့မှာပါရှိရမယ်တော့ကိုယ့်ရဲ့ aim plan ရှိရပါမယ် aim plan ရှိတော့မှ root plan လာဆွဲမယ် root plan ဆွဲတဲ့အခါမှာကျွန်တော်တို့ဒီ auto on ထားပေးရမယ် sorry polar on ထားပေးရမယ် polar tracking setting မှာ45 angle ကိုတောင်းဝေးခဲ့ရမယ်အဲ့လိုနဲ့ကျွန်တော်တို့ရေလေနေကိုဆွဲယူစဉ်းစားသွားမှာရေလေနေအားလုံးဒီ45 45တွေပဲသွားမှာเนาะ45 135ဖြစ်မယ်60ဟိုကဖြစ်မယ်60ဖြစ်မယ်အဲ့လိုနဲ့ကျွန်တော်တို့သွားပေးရမှာအဲ့လိုနဲ့ဆောင်းဆောင်းပြီးဆွဲဆွဲသွားမှာရေလေနေကိုစဉ်းစားပြီးတော့အဲ့တော့ root ကတော့နည်းနည်းရှုပ်တဲ့ဘက်ညာကြည့်ရဲဒါကတော့ hip root ပါဒါကတော့ gable root ကတော့နှစ်ဖက်ချပြတော့ရှင်းပါတယ်မရှုပ်ဘူး
ဟုတ်ပြီနော်အဲ့တော့မှပြီးတော့မှ elevation ဒီ root plan ရပြီဆိုတော့ root plan ကိုအသုံးချပြီးတော့ root ရဲ့ elevation ကိုလိုက်ဆွဲရပါမယ် degree ကတစ်ခုရဲ့ကျွန်တော်လုပ်မယ်အမိုးအနေမြင့်ဒီသူ့ရဲ့ root ရဲ့ဒီချိုးွားတဲ့ပုံမှာမူတည်ပြီးတော့အနေမြင့်နဲ့တော်တော်ပေါ်လာလိမ့်မယ်အဲ့တော့အမိုးဆိုင်နဲရင်နေမယ် structure ဘိုင်းသိမလို့အမိုးဆိုင်မြင့်ရင်မြင့်မယ် structure ဘိုင်းလူလာလိမ့်မယ်ပတ်စံပုံကုန်လိမ့်မယ်ဒါပါပဲနော်အဲ့တော့ကျွန်တော်ဒီနေ့ခေါမိုးဆွဲတဲ့เนาะ tutorial လေးကိုကျွန်တော်ဒီမှာခဏ break လုပ်ပါမယ်အဲ့တော့နောက် video မှာခြားသော tutorial တွေတင်ရကျွန်တော်ပြန်တွေ့ဆုံပါမယ်အစီအမေတို့ကြားနေကြတယ်ဆိုရင်เนาะကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ဖို့မမေ့ကြပါနဲ့အားလုံးကိုကျေးဇူးများတင်ပါတယ်